ตัวเป็นข้าวเลยเนี่ยน้องมาเลยเจ้ามีชีวิตตีพักข้าวเลยอันนี้เมื่อมาเบียวเนี่ยอันนี้จะนอนในชั้นตรงเจ้าแล้วว่าอย่างสองเนี่ยไปเอาไปเอาเนาะน้องจะเจ้าลองแล้วเนี่ยเบียวอะไรเนาะเขาจะนอนชั้นอะไรอันนี้มุ้งสีมุ้งสีเนี่ยน้องดีเด็กกำลังเชื่อมดีแต่ผมยังเส้นเนี่ยจะนอนเชื่อมเบียวมุ้งสีเนี่ยปานนอนอะไรตีอะไรเลี้ยวทีนั้นเดี๋ยวมีเยอะรอ ไอ้เราจะโดนรบยืดยาคู่ไปเจ้าแม่ฉีดเลยยัวมาแล้วจะโดนรบตัวเลยถ้าวันเลยมันพี่เราจะโดนรบมันชี้เสียเนี่ยจ้าเลยอะกูหาชี้ที่อาชีพไรชี้เราไอ้ยัวตัวเนี่ยยืนได้ยืนยัวจ้าเราจะโดนรบยันเดมีรู้ใช่ไหมยาวไปเจ้าสิช่วยลาโรอาคาโรพอทุ่งช่วยโรไอ้ดำแม่เนี่ยพี่จะช่วยเราจะโดนรบช่วยลูกตาเนี่ยพี่จะช่วยเราตรงนั้นไม่ช่วยเราไอ้เราชี้ดีที่มา อาการก็ต้องมีนะมันก็มีนะมันไม่บอกมีที่เดียวมีที่เดียวเท่าไหร่อาการก็ว่าอาจจะเราดูไม่ได้หรอที่มาจะเราดูที่เดียวเราหมาเขาเราใช้ที่เดียวเราดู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 เรา
ကျွန်တော်ဥတင်ကြီးနဲ့မှာကျွန်တော်ဝင်လာခဲ့တာဒီနေ့ဒီလိုမျိုးပဲပါဟုတ်ကဲ့ကျွန်တော်ဥတင်ကြီးနဲ့မှာကျွန်တော်ဝင်လာခဲ့တာဒီနေ့ဒီလိုမျိုးပဲပါဟုတ်ကဲ့ကျွန်တော်သွားဖို့နေမကြည့်လေလို့ဝင်လို့ပြီးတော့ဥကြီးနဲ့တောက်ထုံးတကားရောက်တော့ဒီလောက်ရောက်လာခဲ့ဥကြီးနဲ့အတင်းရောက်လာတဲ့နေရာမှာကျွန်တော်တို့ဘုအရင်ချိန်တော့သူတို့ရှိရင်ဘုငါသူတို့ငါဖမ်းပြီးလို့ရှိရင် မရှင်းထောင်ဝင်ပေးပါတယ်အဲ့လိုမရှင်းထောင်ဝင်ပေးတဲ့နေရာမှာကျွန်တော်သားကမရှင်းသွားထောင်ပါမရှင်းသွားထောင်ပြီးတော့သူတို့ငါဖမ်းပြီးတော့ကျွန်တော်တို့ဒီဟဲသားကျွန်တော်မတွေ့တဲ့ငါရေပြန့်လွတ်ပါအဲ့ရေပြန့်လွတ်တဲ့ငါကိုလက်ကလေးနဲ့ဖမ်းလိုက်ရောက်တာဖက်တကောင်ရဖက်တကောင်ရတဲ့ဟုတ်သားကိုအခုအုတ်ချုပ်ရင်းလုံးနေတယ်ဒုကနေပြီးတော့ကတ်တာနဲ့ချင်းပြဒိဗိဒါနဲ့ဆက်ရှိပ
ခုကျွန်တော်ကိုင်းနေမှာလည်းမြောင်းထူလာပါလေကျွန်တော်တို့ကိုဟုတ်ကြည့်တယ်အခုကျွန်တော်ကဘာကြီးကမှဲ့နေတယ်မှဲ့ပြီးတော့ရေထဲမှာတဝဲအပေါ်မှာတဝဲဖြစ်နေပါအဲ့ဒီလိုရိတ်သိမ်းနေတဲ့အချိန်ကာလမှာအဲ့ဒီမြောင်းကြီးကနေငါးခုန်တက်တယ်အဲ့ဒီခုန်တက်တဲ့ငါးကိုကျွန်တော်ကတော့ပြီးတော့ပြန်စားပြီးပါ
ကျွန်တော်သူ့ရဲ့အဲ့ဒီဟင်းသားမိတဲ့အတွက်ကိုကျွန်တော်45ရက်တည်းပြည်သူရဲကနေကျွန်တော်တို့ဂိုင်းနမလေးတော့လာခေါ်ပြီးတော့ကျွန်တော်တို့ရှိရကြကျွန်တော်တို့အခုပြင်ပြီးတော့ကျွန်တော်ထောင်ငါကြက်ရပြန်သွင်းပေးရပါဘာတော့ဘာတော့ဒါပါကြောင့်ဖြစ်ပါလို့အဲ့ဒါနေအခုလုံးပြန်ပြီးတော့တော်ကြီးမဟုတ်ဘူးလေဒီအသွားလာကောင်းနေတဲ့နေရာကိုဒီရင်းဟာတားတာကြီးပဲဒီလိုတားတာကြီးကဒီအပေါ်ရင်းနဲ့အောက်ရင်းဘလောက်ွာတဲ့ဘဝခံစားချက်တွေကိုပဲကျော်တယ်ဖိတ်ချက်လည်းမှကွာမှဒီငါးချွန်းရဒါမှခေါင်းဘွားတို့အဖေတို့အဘတ်တူဟာဒီရေခံကောင်းတဲ့တက်တော့မရဘူး။ဆက်စစ်နဲ့ကြော်ပါပါခင်ဗျာ။အဲ့ဒီရဲ့အားလုံးဆိုလို့ရှိရင်အဲ့ဒီလိုမှညင်းညင်းမညင်းလို့ရှိရင်ရင်ကနေပါပဲ။တက်တာရ။နော်ဒီလေအဲ့ရောအခုအချိန်မှာကျွန်တော်တို့ဥတည်မရောက်ခင်တနေ့ဦးတည်ဦးတည်လိုက်တဲ့ချက်ကတော့ငါမင်းတို့ကကျွန်တော်မြေ120အခုအာနမိုင်ဖွဲ့ကြီးနေတဲ့အကောင်ပေါင်းကပ်ပြီးတော့နော်ကျွန်တော်မြေကိုပိတ်နေပရမနိကကျွန်တော်မညင်းလို့ခင်နောက်တစ်နေ့မှာကျွန်တော်ကျောင်းနေလက်ကိုရက်တယ်ဒါမှမဟုတ်အဲ့ဒီတော့ကျွန်တော်မှကြီးလာမှာကျောင်းနေတယ်အများကြီးဒါမှမဟုတ်ကြီးလာမှာကျတော့ခုတ်လမနဲ့ကျွန်တော်လို့တော့ပါအဲ့ခုတ်လမနဲ့လို့ရအချိန်ကာလမှာလာပြီးတော့အဲ့ဒါသူ့ပေးတဲ့ဟာကျွန်တော်တို့ပြည်ပြည်စဘာဆိုင်ဖို့ဆိုပြီးလာသူ့ပေးတာပါငါအဲ့ဒါစဘာဖြစ်ပါတော့အဲ့ဒါမရင်းဆိုင်မှာလူစဘာခင်မှာဖြစ်လာတဲ့အချိန်ကျွန်တော်တို့ကပြည်တဲ့ပြီးတော့ကျွန်တော်တို့လည်းအကျိုးမရှိဘူးသူကအဲ့တော့တမန်တော့ပဲယူလာရှိပါဆိုတဲ့နဲ့ကျေရတဲ့ခေါ်လာတဲ့နေရာကိုနောက်အခုနေ့နိုင်ငံတော်အစိုးရနေပြီးတော့နိုင်ငံတော်တမန်တော်ကြီးနေတော့အဲ့ဒါပြည်တော်စုဝန်ကြီးများနဲ့ကိုယ်စလဲကြီးများဆင်းလာမယ်ဆိုရင်အလွတ်တော်ကိုယ်စလဲအမတ်ကြီးများဆင်းလာမယ်ဆိုရင်အဲ့ဒီမျိုးယူရနေတယ်ကနေသူတို့ပြတဲ့အခင်းတွေသူနိုင်ငံတော်တဲ့အလုပ်တွေလုပ်နေပါလို့ဆိုပြရင်ကျွန်တော်ကသူထားတဲ့တော်တွေကိုကျွန်တော်ငားရင်းနဲ့မကုံအောင်ကျွန်တော်အရှိတော်ကတိုးပြီးတော့လိုက်ပြနိုင်တဲ့အဆင်ရှိပါတယ်ဘောလို့ရှိလားလို့ရှိပါဘူးလို့ချင်းညင်းညွှန်ရမယ်ကိုခွင်ကိုကိုတိရမယ်နော်နှစ်ပေါင်းများစွာဖြစ်ခဲ့တဲ့ဗတရားမှုတွေကိုတစ်ပြေးပြေးပြန်ဖော်ထုတ်ပြီးဘုရားမြတ်တာဖြစ်ပြည်သူလူထုအားလုံးကိုစီပိုင်ဆိုင်တဲ့ယာမီတွေကိုပြည်သူလူထုအားလုံးကိုစီထိုက်တဲ့တန်ဖိုးနဲ့ပြန်လည်ရရှိပိုင်ခွင့်နော်မတရားအုပ်စီးမတရားသိမ်းပိုက်ထားတဲ့ဟာတွေကိုပြန်လည်ရဆရာဦးတွေကနေပြန်လည်ရောက်ယူပြည်သူလူထုကညင်းညွှန်မှရမယ်ညင်းညွှန်လားညင်းညွှန်ပါဘုရားတို့စင်းရဲတွေကလွတ်ဖို့အတွက်ညင်းညွှန်ဖို့လိုတယ်တိတရားတွေရှိဖို့လိုတယ်အကြောက်တရားတွေကင်းဖို့လိုတယ်ကိုမတရားခံနေရတဲ့ဥစ္စာကိုမတရားခံနေရကြောင်းသိပြီးတော့ဒီမတရားမှုကိုဘယ်လိုဖြေရှင်းရမလဲဆိုတော့နိလန့်ဖြေရှင်းပေးဖို့ဆောင်ရွက်မဲ့သူတွေနဲ့ချိတ်ဆက်ဖို့တတိရှိဖို့လိုတယ်ဟုတ်လားရှိပါတယ်ဟုတ်ပြီတတိရှိလားရှိပါတယ်ဟုတ်ပြီအဲ့တော့အခုခင်ဗျားတို့ဖြစ်စီတဲ့အကုန်လုံးကိုတရက်နှစ်ရက်တော့တင်းတကွာလုံးကတိပါပါဟုတ်ပါဘူးအစိုးရလည်းတိပါပါဤတိုင်းဝင်းထားလည်းတိပါပါအင်းတကြီးလည်းတိပါပါဒါပြီးလို့ရှိရင်ကျွန်တော်အင်းတကြီးကိုသွားတွေ့မယ်ပြီးရင်ရိုးနယ်ထွေးတဲ့အုပ်ချုပ်ရေးဘူးကိုတက်တွေ့မယ်ခရိုင်မှုတွေ့လို့ရအကုန်တွေ့မယ်ကျွန်တော်ပြီးပြီဒီလိုဒီလိုမတရားဖြစ်ခဲ့လို့ဖြစ်စင်နေဘူးကျွန်တော်တို့ကလူတို့နီးလန့်နဲ့လူတို့မတရားခံရတဲ့လူအားလုံးကိုစီးရုံနဲ့ကျွန်တော်တောင်းဆိုအဲ့ကြတဲ့ခါကမလိုအပ်တဲ့ရေတော်ပုံတွေအကြီးကျုံးနေဖြစ်လာရင်မကောင်းဘူးခင်ဗျားတို့စားခဲ့ဝါခဲ့ညိုခဲ့ဆိုးခဲ့ရတယ်ဝါသိပြီဟုတ်လားဟုတ်ပါပါအေးအေးဆေးဆေးပြည်သူလူထုကိုပြန်ပေးမယ်ဆိုရင်ပြည်သူလူထုအနေနဲ့လက်ခံမယ်လက်ခံပါအဲ့တော့ပြည်အေးဆေးဆေးနဲ့ပြည်သူပိုင်တဲ့ယာပြည်သူပိုင်တဲ့လေကိုပြည်သူလူထုကိုပြန်ပေးပြီးတော့တရားမျှတစွာလှူစားပိုင်ဖို့ဥပဒေနဲ့ညီဖွဲ့ပြုပေးပါဒီလမမဟုတ်ပဲအခုပုံစံတိုင်းဇဝကြီးအုပ်ခေါင်းပုံဖြတ်ပြည်သူလေကိုရင်းမောင်တွေကဆက်နှိုက်စားနေမယ်ဆိုရင်သူ့တဲ့ကိုယ်တဲ့ရင်းတဲ့ရရမယ်ဟုတ်လားဟုတ်ပါတယ်အဲ့တော့သတင်းကြီးပညာနဲ့ကျွန်တော်တို့ကပြည်သူလူထုကိုလိုက်လံကွာချုံကာကွယ်ပေးတယ်ဘုရားကိုရေးဖြစ်ပါတယ်အဲ့တော့အကြောက်တရားတွေကိုဖဲပါခင်ဗျားတို့ကိုယ်တိုင်လည်းလူရိုးသားသားလောက်ကရှာဖွေစားတော့နိုင်မှုအားအင်းတွေမွေးပါကိုယ်ကိုယ်ရေကိုပြန်လဲရရှိဖို့တဲ့တိုက်ပွဲတွေကိုဆက်စစ်တင်ထားပါဟုတ်ပြီနော်ဟုတ်ပါ Okay အားလုံးလူလိုက်လို့ဆင်းရဲုံနဲ့အဲ့ဒီလူတွေရဲ့ဘဝဆင်းရဲမှုကပြီးသွားမှာလားဦးလားအမပင်းဒီပဲဘာလို့ဆင်းရဲတာလဲဟုတ်တယ်အခုနဲ့လူလုံးရင်းနေကြောင်းလည်းနေမျိုးပြီးတော့ကောက်ရိတ်ပြရမရှိလို့ပါဘုရားအဲ့လိုဆင်းရဲတာလည်းဒီလိုဆိုတော့ကိုယ်တော်ကြီးများမှာတိုင်းပြည်ရဲ့ဒီလိုပြရမယ်ဆိုတော့အဲ့ဒါဘယ်နဲ့ပြောင်းလဲဘုရားကိုယ်တော်ကြီးဖြစ်တဲ့တောင်းမရှိတာဘုရားကြီးတယ်အဲ့အကြောင်းမလို့ကျွန်တော်ညကုန်းကျုံအနေနဲ့ပြောရင်တာခစ်ကြီးပြောင်းသွားပါပြီကျွန်တော်တို့ကြောက်ဖို့မလိုပါဘူးเนาะဥစ္စာရင်လို့ဥစ္စာရင်ခင်းဖို့လိုပါတယ်သူကိုကြီးနေမျိုးတွေလို့ကျွန်တော်လာကူတာသူဝမ်းသာပါတယ်เนาะဒါသူတို့လာကူလာပါအဲ့တော့ဒါမှလည်းကျွန်တော်တို့ကိုယ်တိုင်ဒီအကြောင်းလေးကိုညွှန်မှာရမှာပါအဲ့အကြောင်းမလို့ကျွန်တော်တို့ကိုယ်တိုင်ကြိုးစားပါမယ်ညှင်းညွတ်မှုရှိရပါမယ်အဲ့အကြောင်းမလို့ရင်းလုံးသားကျွန်တော်တို့လဲသမားသူ့ပေါင်းပြီးတော့ကျွန်တော်တို့အခွင့်အရေးတွေခွဲရပါလိမ့်မယ်ဒီအခွင့်အရေးကကျွန်တော်တို့ဒေသဖွံ့ဖြိုးမှုနဲ့အနိုင်ကျင့်မခံရမှုအတွက်ခွဲတာပါကျွန်တော်ဒီအခွင့်အရေးထဲမှာဒီမိုကေစီအဖွဲ့ဟာပါပါတက်ဆာညာပါပါကြံ့ခံရေးပါပါပါလို့ရပါလေဘာလို့ဆိုတော့ဂျိုးဘဝဲမှာဝင်ပြီးအမတ်လုံးမဲ့လူတွေမဟုတ်ပါဘူးအထေသာဝင်ပြီးဟိုလောက်တာပါအဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီကကျွန်တော်တို့အဲ့ဒါဘဝသူတွေကိုကျွန်တော်ပြောချင်တာမကြောက်ကြပါနဲ့
เนาะขึ้นเปียงมาบาดีหนีญุจาบาซีลงจาบาเนาะจนเราต้องรู้จาสิเสียยอมขึ้นจาครับจนเราเยอะสุดงงชุบบาเดี๋ยวจะยอมจำนะครับที่ได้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 ဒီကပေါင်း 4,000 ကျော်တရားသိမ်းထားတယ်15နဲ့16နဲ့ရှိတယ်ဒီဒေသခံတွေဘာမှမရှိဘူးလို့ပြောတယ်အဲ့ဒါသူကြီးကပြန်ပြီးတော့စပတ်တို့စပားပေးနေပြန်ပြီးလှုပ်ရှားနေရတယ်ပေါ့အဲ့လိုလှုပ်ရှားနေရတော့မှကိုယ်ရကိုယ်တည်းလေးပေါ့မှာဘာဖမ်းရင်တော့မှ6,000လောက်ချခံရတယ်ဘာမှမဖမ်းမပြေရအောင်လုပ်ပြီးတော့နေဒီတခွင်လုံးမှာအေက 4,000 ကျော်လို့ဒီပိုင်းဘူပွားပိုင်းမြေတခုကိုတရားချုပ်စီပြီးတော့လုပ်ပိုင်းနေရတယ်နော်ဒါတော့ယူပေါ်ပေါ်လေးဖြစ်လာအဲ့တော့ကျွန်တော်တို့ကခေတ္တဆက်တော့ဖြစ်လာတယ်တိုင်းပြည်ဘူးဘူးတို့ကခြေခံကြတဲ့ဒီလက်နေယူရန်စားတွေဘွားတို့တွေစောင်းနေမှာဆွတ်ချိုင်းတယ်ကျွန်တော်တို့ဝိုင်းတနားရနေတယ်လုပ်ပြီးနိုင်မှာနိုင်ငံလုံးမှချစ်တယ်ဝိုင်းနေတဲ့ချစ်ကူများပေါ့လူကပုဂ္ဂိုလ်ကြီးတွေတက်နေတယ်ချစ်တဲ့လူကန်းသားတွေကိုပြတ်တက်လာတယ်မကြောက်လို့ကျွန်တော်တို့ဒီသားကိုကမ္ဘာကိုစတင်လာတယ်နော်ရောက်ရောက်ချင်းမှာပဲဒီကိစ္စဒီဆင်းရဲနေရဆိုတော့ရောက်တဲ့နေ့မှာပဲအင်းတကြီးကရတဲ့ဖွယ်ရောက်90ကျော်ပြည့်နေပါဘူးပေါ်လာတယ်ဘုံမွေးချတာတနက်တနက်ကရင်တိုင်းနေအဲ့ဒီချိန်လေးမှာပဲရွာလေးကိုကိုချွေအဖွဲ့ဆေးပြီးဘာသာစနစ်ရောက်အရင်အထမလက်မှတ်ထိုးတယ်ဘာလဲဆိုတော့ဒီရှောလို့ခေါ်တဲ့ငါးဖန်းနဲ့အင်းရွာသားတွေကဖြက်စည်းဖို့ကြိုးပမ်းနေပါဆိုတော့ဘုရားဘုရားကျက်အရင်အထမလက်မှတ်ထိုးတယ်ရွာသားတွေသူမှမဟုတ်ဘူးဘုရားရဲ့အကြောင်းရဒီစနေဘက်လူဖြတ်မှာဖြတ်စည်းနေတာကျူးသားနေတာကိုပြည့်ရှိတဲ့အကြောင်းရေဟုတ်တော့လူကြီးပွားပါတယ်သူကအကြောင်းပြအင်းကြီးရဲ့လုပ်ကွက်ကိုကြည့်တဲ့အချိန်မှာမတရားမှုကိုပေါ်ပေါ်ထင်ထင်ကြောင်ကြောင်တင်းတင်းလက်ရဲစရဲဖြစ်နေပြီဆိုတော့ပေါ်တယ်ပြောသိမ့်ချထားတာတွေကလည်းစစ်ခဏမှာပေါ်ပြီးမတရားသိမ့်ချထားတာဖြစ်တယ်သူတို့ရဲ့ဒီလက်ဝေခံတပည့်တွေပြည်ပါစီတွေရဲ့ဒီလူကိုပြင်းနေချုပ်ချယ်မှုကလည်းတိတ်ကြောက်ခမန်းကြီးကိုဖြစ်နေတာကျွန်တော်ကြားအမှန်တရားလေးပေါ်နေပြစ်ခံရတဲ့ကိစ္စတွေ။ဘာသူကသူကလေထဲမှာဓာဖမ်းနေတဲ့ပိုက်ကိုတွေထွက်သွားတာ၊ရုံးတွေတိမ်းသွားတဲ့ကိစ္စတွေ။အချို့အများကြီးဖြစ်နေတယ်။အဲ့ဒါကတော့ဟိုကျွတ်ထိုးတော့တော့ကျွန်တော်တို့လောပေးပြရတယ်။အဲအဲ့လိုဒီပေါ်နေ။လောပေးပြရတယ်ကျွတ်ထိုးရတယ်။အများကြီးဖြစ်နေတယ်။အတော့မကျွန်တော်တို့ကဒီလူလူဘက်မှာမမမယက်တီကာွယ်ပေးရမယ်ဘူးကာွယ်ပြည်သူဘက်ကယက်တီတဲ့ပြည်သူဘက်တော်လာဖွဲ့စည်းရရှိဖို့လိုလာပြီ။ဘာကြောင့်လဲဆိုတော့ဒီကိစ္စမှာပြည်သူလူထုကရွေးချယ်တင်မြှောက်လိုက်တဲ့တော်တော်ကိုယ်စလေကိုနိုင်ကောင်အင်းတကြီးခုံကြီးဖြစ်နေတော့ပြည်သူကအားကိုးရမယ်။ခုံကြီးဖြစ်တဲ့အင်းတကြီးကရဲကိုကပိုက်ဆောင်နေဖြစ်တော့ဒီတိုင်းဝင်ထားတာဝင်တဲ့ဝင်းဝင်းကြီးလုံးကစိုက်ပျိုးရေးစိုက်ထားတာတော့သူလက်အောင်ဒီကိစ္စမှာယက်တီကာွယ်ပေးမယ်လို့မဲ့တရားဝင်တိုင်းတော့ပြောတာ။တိုင်းဒေသကြီးပြတ်တော့တိုင်းဒေသကြီးဆွေးအဖွဲ့ဝင်ကြီးချုပ်တွေလာလေသွားတယ်ဆိုရင်လည်းခရိုနီလူတဆွေးတော့ပဲတွေ့သွားတာပဲကြားရတယ်။ဒေသကအောက်ရှိလူတွေလည်းခဲတဲ့ဝင်ဝင်နဲ့နဲ့ဆိုင်ဆိုင်ဒီဒီဖော်ဖော်ထိတွေ့နေမြန်တော့မကြားအောင်။အားကြောင့်မို့ကျွန်တော်တို့ကိုယ့်ရဲ့ကပြင်မဆင်းရင်ခံပြီးတော့အောက်ခြေထိလာတယ်။လူတွေလက်ရှိကြုံကြုံတဲ့ဘဝတွေကျွန်တော်တို့မှတ်တမ်းနေလေ့လာတယ်။မီဒီယာကနေတကဘာလုံးဖြတ်။အဲ့တော့ကိုပူကိုပြည်သူကိုယ်စားလှယ်ဆိုပြီးတော့တာဝန်ယူရေကောက်တင်မြှောက်ခံထားရတဲ့လူတွေပြည်သူအကျိုးလုံးမလား၊သူ့မိသားစုအကျိုးလုံးမလား။သူ့မိသားစုအကျိုးလုံးနေလေဆိုလို့ရှိရင်ပြည်သူလွတ်တော်ဆိုတဲ့ပြည်သူအတန်လွတ်တော်အတန်50မြေဆိုတဲ့လွတ်တော်တွေကလူကြီး၊လွတ်တော်ဥက္ကဋ္ဌဆိုတဲ့ပုဂ္ဂိုလ်ကြီးတွေစင်ကျင်မှုဖြစ်သွားပါလားတို့အလုပ်ကဲလုံးမလုံးတို့ကိုယ်စားလှယ်တွေဟာလူစုကိုယ်စားလှယ်လားလူလူကိုယ်စားလှယ်လားစီစဉ်ကြွေးချယ်ရန်လေတန့်စင်နိုင်မှုဒီရက်တွေတော့လာတယ်ဒီလိုမှတို့ဘက်ကတို့တော်ကိုယ်စားလှယ်တွေဘက်ကတော့ဆက်ဆံရတဲ့အဝန်ရှိတဲ့လူတွေဘက်ကတော့တို့လူနီးအရာပြည်သူလူထုနဲ့နာဆုံးရှုံးမှုတွေကိုဖြေရှင်းမပေးလာဘူးဆိုရင်လူလူနီးနဲ့ကျွန်တော်ဆက်လုပ်အခုကတို့တို့အလုံး organize လုပ်တဲ့စီယုံနဲ့တရားဥပဒေနီးလမ်းနဲ့ဆေးဆိုးရနဲ့တာဝန်ရှိသူကြောင်းဆေးဆက်ဖြန်ပြီးနှိမ့်နိုင်ပြီးပြည်သူလူထုပိုင်ဆိုင်ခဲ့တဲ့ရာမီတွေကိုပြန်ပေးပါပြည်သူလူထုလုံးပိုင်ကိုပြန်ပေးပါတန်ငါဖန်ကြီးကဥပဒေတရရှိအောင်အားလုံးကပါပြီဒီလိုမဟုတ်ကွယ်ဆက်လက်ပြီးတော့ခရိုနီဖြစ်တဲ့လူကကိုယ်တည်းဖြစ်နေလို့အာနာပိုင်ဖြစ်နေလို့သူ့ဘက်ကပဲဆက်ပြီးတော့အုတ်ချွေးအဖွဲ့အာနာပိုင်နဲ့ဆက်ရက်နေမယ်ဆိုလူလူနီးနဲ့တောင်းတလင်သမားတို့ယာသာဝါတို့ဥဆောင်ပြီးကျွန်တော်ဖိုက်ပါဟုတ်ပါဘူးကျွန်တော်ကတော့ဒီကောင်မရလို့ကျွန်တော်တို့အဲ့ဒီကျွန်တော်ကတော့ဒီနည်းနဲ့တော့မရှိဘူးအဲ့လိုကိုတွေးခွင့်ကိုမရအောင်သူတို့ကရှေ့မှာလက်ပါစင်ဒီတော်ဆောင်ဘုံဂျုံကြီးဖွဲ့ပေးရနဲ့သွားတယ်ထဲကဝင်လို့မရဘူးအခုကလည်းလောင်းတောင်ကြီးကိုဖြတ်ပြီးသူတို့တရုတ်တွေတူးနေအဲ့လိုတူးနေတဲ့အတွက်ဒီဒေသခံတွေရဲ့လယ်တွေကိုသိမ်းနေအဲ့ဒါဒေသခံတွေကခံစားပြတယ်ဘယ်လိုအဲ့လိုဒီဆက်လက်ပြီးတော့တို့တိုက်ပွဲဝင်နေပါအဲ့အဲ့ဒီမှာလဲကျွန်တော်တို့ကိုဖိတ်လို့သွားပါတယ်သွားတော့ကျွန်တော်ဘာမကြီးဒီလိုမှရှိတဲ့ကျွန်တော်တို့လိုပဲတမနာလက်ပြောဆောင်ရပါတယ်အဲ့တော့ကျွန်တော်တို့ကဒီနေ့ကိုအကြီးကကိုဒီသားလဲစီးရင်ညွှန်ရမယ်အ
အခြားအခြားသောကျွန်တော်တို့ကဲ့သို့ကျွန်တော်နိုင်ငံတွင်းမှာတရားတဏ္ဍာမှာရှိတည်တဲ့လူတွေလည်းဆေးလုံးညှို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာအင်အားကောင်းတဲ့ဒီတော့မာရီလို့တမားနေတော့ဒီလက်ပတ်ဆုံးလို့ခုဟာလူအချင်းတွေလက်ကကျွန်တော်တို့မလွတ်နိုင်စရာအကြောင်းလုံးဝမရှိပါဘူးအဲကျွန်တော်တို့တွေအသိနေနေတာရယ်နောက်ကကျွန်တော်တို့အကြောက်များနေတာရယ်စီးလုံးမှုတွေမရှိပါဘူးအဲ့ဒီသုံးခုကျွန်တော်တို့ဒီနေ့အရေးစားရဲ့လို့ရှိတယ်ကျွန်တော်တို့ဒုက္ခတွေဒီပြောင်းတော့တရားဝင်ကြောင်းပြောတယ်ကျွန်တော်ဒီဒီဒီထားရမှာအဖြစ်ပညာလေးကျွန်တော်တို့ကြောက်တရားကင်းနေလို့ဆိုတာဒီဒီဥဆောင်လမ်းပြပေးတယ်လမ်းပြပေးကိုကလည်းဒီဘူကြီးဟောင်းဖြစ်တယ်ဆိုတော့လေဘူကြီးဟောင်းပါဘူကြီးဟောင်းဘူကြီးပြတာဖြစ်နေတယ်ဒီလိုဖြစ်ရပုံတော့ဟာနားချက်ဒါတော့ဆရာနာရှင်စနေအမွေဆိုးတွေပါစနေဆိုးတခုအောက်မှာဒီလိုပဲလူလူဆိုးကလူလူပေါ်ထင်းတယ်လို့လုံးမလို့လေဒါကြောင့်လေလူလူဆိုးပေါ်လူလူဆိုးကလူလူပေါ်လူလူဆိုးကထင်းတယ်လို့လုံးလို့လေစနေဆိုးလို့ပေါ်တယ်လူလူကျိုးကိုတဲပိုးတဲ့ဆိုးရဆိုရင်ကျွန်တော်စနေဆိုးလို့ပေါ့စနေကောင်းလို့ပြောမှာအဲ့တော့လူလူစုကထင်းတယ်လို့ခဲ့တော့ငွေကျွန်းကြံခံရတဲ့ပြည်သူကနင်းပြကျွန်းသားသားခေါင်းသားမဖြစ်ုံတပဲအမြင်ရတဲ့အတိုင်းပါဘူးဆားတော့သက်သက်ရွှန်းနေရှာပြီဒါကျွန်တော်တို့ကပြုပွင့်နေတဲ့အချိန်ဆရာနာရှင်စနေဆိုးရဲ့ငွေဆိုးတွေဒီငွေဆိုးတွေကျွန်တော်တို့ကဖြည်းဖြည်းနဲ့အကောင်းဆုံးပြည့်ပြပြောင်းလဲခြင်းပေါ့နော်ညင်သာပင်ငွေဆိုးရနဲ့အကောင်းဆုံးလမ်းမပေါ်ဆွဲတင်နိုင်တဲ့အတွက်ဥပဒေနည်းလမ်းရအတတ်နိုင်ဆုံးစူးစမ်းပါအောင်မဆိုးရတဲ့ဥပဒေဘက်တော်သားဆိုတဲ့လူတွေကလိုက်လုံးညီတွေရှိစွာနဲ့ပြည်သူအကျိုးကာကွယ်ဆောက်ရှောက်ပြီးတော့ပြည်ပြောင်းလဲပေးမလာဘူးဆိုရင်လူလူနည်းနဲ့ကျွန်တော်တို့ကလိုရမှာဘာလို့ဆိုတော့ယူသားတောင်းလို့မရကကြံကြံတောင်းအောင်ကိုကျော်ဆံပြောခဲ့ပါလားအိတ်ကတ်ထဲကဘောပြီးကို AC တောင်းလို့ရမြန်ကျွန်တော်ဆွဲလူရအောင်အဲ့လူလူနည်းလည်းလူနည်းလည်းဆိုတော့အားလုံးကိုကျွန်တော်တို့ကတရားဝင်တောင်းချစ်စုပြီးတော့တရားဝင်တောင်းဆိုမယ်မတရားသိမ်းစီခံထားတဲ့ဒီရာတွေကိုဥပဒေနည်းလမ်းရပြန်လဲပေးဖို့ခရိုနီးတွေ18တကြာတိတ်ပိုက်ဂုံသေးဆုပ်လာတဲ့ဖြစ်စဉ်အကုန်အသေးစိတ်ကိုဖွင့်ချပြီးတော့ဒီလူလူဘယ်လောက်နှင်းနာဆုံးရှုံးခဲ့ရပြီးတော့တိုင်းပြည်သူပြည်လုံးမှာဆင်းရဲဒုက္ခနစ်ခဲ့ရခြင်းအကြောင်းရင်းတွေကျွန်တော်အကုန် this is ပြောပြီးတော့ကျွန်တော်ဖော်ထုတ်ပါပြန်လာအခုဘတ်တော်ဖွင့်လာတယ်တရားဟုတ်ကဲ့တင်ပြဖို့အစီအစဉ်တော့ရှိပါသတင်းမီဒီယာကိုဒီဒေတာတစ်ခွင်ဖြစ်နေတဲ့မတရားမှုဖြစ်စဉ်တွေကိုအာရုံစိုက်လာနိုင်အောင်လို့ကျွန်တော်မိမောင်းလိုက်ထုတ်ပြခြင်းအစဒီမျိုးနယ်ကနေရောက်အောင်ဆိုရင်ဒီရောက်အောင်အဲ့ရောက်အောင်ပြေးမလို့တွေးဖို့တောင်းနေတယ်ပဲကျွန်တော်တို့ကထွက်ပြေးနေတယ်ဟုတ်တော့မပြေးဘူးထွက်ပြေးနေအဲ့လိုဖြစ်နေချိန်ရအဲ့လိုဖြစ်တည်ပြီပါဟုတ်ဟုတ်ကောင်းတယ်အားအဲ့လိုခုနကကျွန်တော်တို့ဒါလည်းအင်းနဲ့ကိုသွားပြင်မယ်။နော်တွေးပြင်တောင်းမယ်။ဒီသူတို့ပို့တာဒီတစ်နှစ်ယောက်နဲ့တချို့တော့ပဲလိုက်ခဲ့ပါ။အများကြီးလိုက်သွားရင်ရဲမှုထွက်ပြေးပါလား။တော့လိုက်မယ်။လိုက်ခဲ့လိုက်ပါ။တော့လိုက်မယ်။အခုတော့ကျွန်တော်တချို့ကိုထုတ်ပြီးပို့တောင်းပြင်မယ်။နော်မင်းမေလိုက်ကြည့်ပါဘာမှာဘာချင်ရလဲတေချာညာတော့ဟုတ်မနေရလဲတေချာကိုကျူမူနေနဲ့ဘာလုတ်ပေးမလဲဘာလုတ်ပေးနိုင်မလဲဆိုတော့ကျွန်တော်သွားမေးမယ်နော်ဟုတ်ပြီเนาะဒီမှာကြံခဲ့တဲ့လူကမီဒီယာတချို့နဲ့လိုအပ်တာလေးဆက်ပြီးပြောတာပါကျွန်တော်တို့သွားပြီးတော့အင်းကိုအခုသွားမယ်ပြီးရင်ကြေးအောင်အချုပ်ပြီးရဲစခန်းကိုကျွန်တော်သွားမယ်မနေ့ကဘာကြောင့်မလို့စီးတာပြီးတော့ဒီရောလာတဲ့လူကိုဘာကြောင့်ပိတ်တယ်လဲဘာကြောင့်ပြစ်မိတ်ထုတ်တယ်ဆိုတော့ကောလာဟာလွှင့်တယ်ကျွန်တော်မေးမယ်ကြားခဲ့တဲ့လူတွေတက်တဲ့ရှိကျွန်တော်နဲ့လိုက်ခဲ့ကျွန်တော်လိုက်မယ်ကျွန်တော်အနိုးကျွန်တော်ရှင်းရှင်းနဲ့မင်းရကြောက်ရောက်ကမိုက်မှာလာမင်းမသွားနဲ့လားဘယ်သူကပြောတာအနိုးအာတိုးသွားပြီလေအနိုးရတယ်တဲ့တဲ့တဲ့အနိုးမင်းမသွားနဲ့လားအဲ့ကောင်အဲ့မှာနတ်တစ်ချက်ပြင်းရင်နဲ့အတိကျခဲနဲ့ဆယ်တော့ထွက်တယ်လေအတိကျအနိုးနဲ့ဟုတ်ပြီကျွန်တော်လောကဟဲ့မကြောက်တော့လာလားအေးကျောင်းမကြောက်လူများဟာကျွန်တော်လာလောက်တာပေါ့လာတော့ခုလားဟုတ်ရစုကအော်ဟိတာလုံးဝမလုပ်ဘူးကျွန်တော်ရင်းရင်းကျေးကျေးနဲ့ရင်းစင်းတောင်းဆိုပြီးကျွန်တော်စကားပြောတဲ့အချိန်မှာလိုရလို့ရှိရင်ခမားတို့ထောက်ခံတာဆိုတာပြောပြီးဟုတ်ပြီလားဟုတ်ပြီနော်ကဲအဲ့ဒါကျွန်တော်အင်းနဲ့သွားလိုက်ကြအောင်ဘလေးဘလေးဘလေးတို့လေဘလေးတို့ဖော်ရအကျွန်တော်ကကြည့်ရအောင်ရှိနေတယ်ဒီရအင်ဂျင်နီယာ
ကျွန်တော်လည်းတာဝန်ယူတယ်ဟုတ်ကဲ့ဒါကျန်တာဝန်ရှိတယ်ကျွန်တော်လည်းတာဝန်ယူတယ်ဟိုကျွန်မတို့ဘာရောက်နေမှာလဲကျွန်တော်လူတွေတာဝန်ယူတယ်ကျွန်တော်လည်းတာဝန်ယူပါတယ်ဟုတ်တယ်သူတို့ကလည်းနာဆုံးရှုံးမှုနဲ့ဆင်းရဲပင်မမှုတွေကြားရတဲ့အောက်ရုပ်တမြင်ဆိုတာကျွန်တော်မဆိုင်နာလေးနဲ့တော့ဆောင်နေတာဘုရားကျန်တော့ဆိုပြီးသွားပြန်ပြီးဆိုတော့ဟိုနားပဲဒီလိုလားဟုတ်သူတို့ကဘာမှသူ
့ဟေးအကြောင်းအရာနဲ့ဘယ်သူ့အမိနဲ့ဒီလိုရောက်တယ်ဆိုတော့ကျွန်တော်ချေချင်းမင်းသိဖို့လိုတယ်မပြောနိုင်ဘူးဟုတ်ကဲ့တပတ်ဥမမတော့ဒီလာမအောင်တစ်ခါလုံးကြူကြညာပြီးလာနေတယ်ကျွန်တော်ပြောနိုင်ဟုတ်ပြီနော်ဒါဒါပြန်မြို့နယ်ပြီးမပြောနိုင်တာပေါ့နော်ထားလိုက်ပါတော့ပြီးတော့ဘာကြောင့်မလို့ဒီလိုတန်ဆူးကျူအတားစီကတားရတယ်လဲဆိုတာလည်းကျွန်တော်ပြောပြလိုက်ရအောင်အာများသူကပိုင်ဆိုင်နဲ့ချောင်းချောင်းတစ်ခုဖြစ်တယ်ပြီးတော့ဒါအများသူငယ်ရဲ့ပိုင်မျိုးပါပဲဒီနေ့ရက်သက်ဆွဲမှုနဲ့ရဲမှုနဲ့ဒီလိုတန်းထူတာပြီးတော့စီးတုံးနဲ့တားခွင့်ရှိသလားပုံမှန်144ဖြစ်တဲ့ area ဟုတ်ရဲ့ဒီလိုမိတ်ဘယ်သူမိတ်နဲ့တားပိုင်ရှိတယ်ဘယ်သူရဲ့မိတ်နဲ့ဒီလိုထူတာလဲဆိုတော့ပြောပြမှာပါဒီနေ့မူရဲမူဝင်းကြီးမိတ်သူရဲ့မိတ်နဲ့တားနော်ဟုတ်ပါပြီရှင်ပြပါလို့ဆိုတာအာမလို့ပါလို့ညာနားထောင်တာပါညာပါဟုတ်ပြီကအခုကျွန်တော်တို့ကပြည်သူလူထုရဲ့အတန်းတွေအများကြီးနားထောင်ခဲ့ပြီပါပြီပြည်သူလူထုကလည်းသူတို့ရဲ့ခြေကနေမတရားသိမ်းယူထားတဲ့ညီတွေနဲ့ပတ်သက်လို့နောက်တစ်ခါမတရားဖမ်းဆီးထောင်ချခြင်းခံခဲ့ရတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့ပြီးခဲ့တဲ့16နှစ်တာလုံးလုံးခါဆီးခံခဲ့ရတဲ့ဒုက္ခတွေကနေလွန်မြောက်ခြင်းတဲ့အတွက်ကြောင့်ဟုတ်ကဲ့ပြည်သူရတပ်ခွဲ့နဲ့သက်ဆိုင်ရာတာဝန်ရှိသူတွေကိုအားကိုးခြင်းပါတယ်တဲ့ဟုတ်ကဲ့ဒါပေမဲ့အားကိုးလို့ရမယ့်လူတွေကပြည်သူ့ဘက်မရက်ဘဲနဲ့ဒီခြံစည်းရိုးတဲ့နေတော့တို့ဘယ်သူအားကိုးရမလဲလို့ကျွန်တော်မေးပါတယ်ကျွန်တော်တို့အများအားအားကိုးလို့ရဟုတ်ကဲ့ဒီတန်ဆူချိုးကြီးကြော်ပြီးတို့လာလို့မရအောင်မရအောင်ဟုတ်ကဲ့အဲ့ဘယ်လိုအားကိုးရမလဲတန်ဆူချိုးအပြန်ညီကိုလှမ်းလက်ပြအချိန်မျိုးကျွန်တော်တို့လာတွေ့လို့ရဘိုးကြီးလာတွေ့လို့ရဟုတ်ပြည်သူရဲတပ်ဖွဲ့မှန်ပြည်သူလူထုကိုဘာကြောင့်တန်ဆူချိုးခတ်ပြီးတော့တားထားတယ်လဲဆိုတော့ပြည်သူလူထုဆိုတာကဘိုးကြီးနှစ်ပိုင်းရှိတယ်ဟုတ်ကဲ့နော်ဟုတ်ကဲ့ဥပဒေဘောင်တွင်းမှာအေးချမ်းစွာနေထိုင်တဲ့ပြည်သူလူထုဆိုတာရှိတယ်ဟုတ်ကဲ့ဥပဒေနဲ့ဆန့်ကျင်တဲ့အစုအဝေးဆိုတာရှိတယ်ဟုတ်ကဲ့နော်ဘယ်လက်ခံလောင်ပြီးကျွန်တော်ပြောဥပဒေနဲ့ဆန့်ကျင်တဲ့အစုအဝေးဆိုတဲ့အင်္ဂါဖူးစံပလီအင်္ဂါဖူးစံပလီဟုတ်ကဲ့ဘယ်လိုအစုအဝေးလဲပြောပြောဒေါက်တာလက်နက်တွေနဲ့စူပူအော်ဟစ်တာဥပဒေဆန့်ကျင်တာပါအေးစစ်စစ်လက်တော်ကျွန်တော်တို့နိုင်ငံမှာမတည့်ရနေတာဘာမှမဟုတ်ဘူးနေချမ်းစွာစုဝေးခွင့်နဲ့စီတန်းလက်လက်ဥပဒေတရားဝင်ပြဋ္ဌာန်းထားဟုတ်ကဲ့ပြဋ္ဌာန်းထားပြီနေချမ်းစွာစုဝေးခြင်းနဲ့စီတန်းလက်လက်ခြင်းနဲ့ဆိုလို့ရှိရင်တရားဝင်ခွင့်ပြုချက်တောင်းပါပါဟုတ်ကဲ့ငင်းချစွာစူဝေးခွင့်နဲ့စီတန်းထက်လေခွင့်ကိုတရားဝင်တောင်းခံခြင်းမရှိဘဲနဲ့မိမိသဘောအလျောက်တဦးတယောက်ရဲ့ဥဆောင်မှုသို့မဟုတ်အဖွဲ့အစည်းတစ်ခုရဲ့ဥဆောင်မှုနဲ့စူဝေးလာတဲ့လူတွေဟာဟုတ်ကဲ့အဲ့ဒီအချိန်ထိတော့ဘာမှမဖြစ်သေးဘူးဟုတ်ကဲ့ငင်းဝပြည်ပြားလေးနဲ့တရားဥပဒေစိုးမိုးရေးကိုဖောက်ဖျက်ကျူးလွန်လာပြီဆိုလို့ရှိရင်တော့အန်တော်ဥစံပြီကျွန်တော်ပြောရတာကဆန့်ကျင်သောအစုအဝေးဖြစ်သွားပြီစူပူကြမ်းဖက်မှုမရှိဘဲနဲ့ငင်းငင်းသာစူဝေးမှုဘယ်သူတယောက်မှကာတားဆီးပိုင်ခွင့်ကန့်ကွက်ခွင့်မရှိဘူးလူတို့စူပိုင်ခွင့်ရှိတယ်ကဘာမြေဒီမြေမှာလူတွေမွေးလာတာဘယ်သူမှလာတားပိုင်ခွင့်မရှိဘူးဟုတ်ပြီနော်ဒါကျွန်တော်တို့ကပုံမှန်လေးလေးပြပြသားသားပြောလိုက်အဲ့လိုပြောစီချင်းဆိုရင်ရမှုဘက်မှလည်းအစုအဝေးနဲ့ရှိရပဲကျွန်တော်တို့ကဒါပြည်သူလူထုရှိတာပဲဒါဘာပြောပြောအားလုံးကဒီမြေမှာမွေးဒီမြေမှာကြီးတယ်လားတေချာတော့လူတစုနဲ့လူတို့ကွာတယ်ဆိုတော့ပြေချာတယ်အဲ့တော့ဘိုးရင်းကမေးခွန်းပဲထပ်မေးရမှာပဲရမှုလူတို့တွေ့လားလူတို့တွေ့လားဆိုတာထပ်မေးရမှာ။ဘာကြောင့်အခုဒီတိဒီကဥပဒေအတွင်းမှာနေထိုင်တဲ့ပြည်သူအားလုံးအတွက်ဥပဒေအတွင်းကတန်ဆူချိုးခတ်ပြီးနေလို့ရတယ်။ဥပဒေဘောင်နဲ့နေရ။ဘောင်ကတန်ဆူချိုးနဲ့ပဲကာတာသလားကျွန်တော်တန်ဆူချိုးနဲ့တန်ဆူချိုးလိုရလို့ကာတယ်။ဘာလို့ဒီမှာရှိတဲ့တရွာလုံးကဥပဒေပြင်ပလူတွေလာတယ်။မဟုတ်ဘူး။ဥပဒေနဲ့ဆန့်ကျင်တဲ့အစုအဝေးမှာပါဝင်သူတွေဒီတန်ဆူချိုးကိုကြော်ပြီးလာလို့မရဘူး။ဥပဒေနဲ့ဆန့်ကျင်တယ်ဆိုတော့ဘယ်လိုသုံးသပ်မလဲ။သူကဒီကွန်ဆာပြီးလက်ပိုက်လာတယ်ဆိုတော့ဥပဒေဆန့်ကျင်တယ်။အဲ့ဒီလိုပြောတယ်ဥပဒေနဲ့ဆန့်ကျင်တယ်စုဝေးဆိုတာဘယ်လိုပြောလဲ။ဟုတ်ကဲ့အဆမ်ဘလီဆိုတာဘယ်လိုဒီပဲပေါ့။အခုကျွန်တော်တောင်းဆိုတာနှစ်ချက်ရှိပါတယ်။မြို့ကြီးရွာအုပ်ချုပ်ရေးမှုကိုကြီးရွာသားတွေကိုစားတို့ကတောင်းချက်လက်ပြီးဒီနိုင်ငံကိုကျွန်တော်ကြီးရွာအုပ်ချုပ်ရေးမှာကြီးရွာအုပ်ချုပ်ရေးမှာကြီးရွာအုပ်ချုပ်ရေးမှာပြေးပါမြို့နယ်အုပ်ချုပ်ရေးမှာပြေးပါ။ဟုတ်ကဲ့ခေါ်ထုတ်ကြည့်ပါ။ကျွန်တော်ဝင်တွေ့တယ်လည်းပြေးရှိတယ်။ဖမ်းပါ။ကြီးရွာအုပ်ချုပ်ရေးမှာပဲရောက်နေတယ်။ကြီးရွာအုပ်ချုပ်ရေးမှုတွေမှာဒီထဲမှာရှိပါတယ်။ကျွန်တော်သားကွယ်ပြောလိုက်ပါမသိဘူး။ကိုတက်ကာလာရဲထွက်ပြီးဒီကာလာလည်းမရှိဘူးဆိုတော့ဒါကျွန်တော်ဘာလို့တောင်းကျွန်တော်မသိဘူး။ကြီးရွာအုပ်ချုပ်ရေးမှုကျွန်တော်မသိဘူး။ကျွန်တော်လည်းကျွန်တော်မသိဘူး။ဘယ်လိုလုပ်ရအောင်
tahu sih dia tu kerja ni selalu leh, tuh macam tu. Tapi jual leh tarah leh, minum minum leh macam ni. Dia mungkin jual leh mesti. Tapi belum siap sih ni. Saya dulu sih. Dia mungkin jual. Saya dulu sih sudah sekarang dia mungkin jual. Okey, okey. Okey, okey. Kau tahu apa dia? Tahu juga. Tahu juga. Tahu mesti ada, tahu sur, tahu sur ni mesti ibu, mesti ibu jenar. Cakap ojo ibu ni jenar. Jual jual ni. Jual ojo ibu ni jenar. Macam mana? Si dia lu jual ni. Jenar macam tu. Kalau jual ni lu balut cina, ojo ibu ni macam si lah mesti lah jual. Okay. Ojo ibu macam tu lah jual susu. Jual ni. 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 哦，有啊，比别的地方嘛。啊，比哇。那比哇哩。这个我们这里只能摘包。啊，那不能。你先找，你先找。你到大东找。啊，你那路里去个，哦，今天我地上看，比比比比，你那收收木里个，那屋里你那家，那，你这个大早上，你那提前给我怎么做啥嘞？那太阳只要我出去找，我洗头就回去，我最爽快，快到没？没洗不了，你别看我嘞。 比如说，咱们老百姓的酒店管到哪里？人家也龙泉一，不对，农民不提到龙泉一酒店来，有那一大块木瓜，葫芦，但是人家大鱼，咱们都不能没办法。哎，比如说，比如说嘛，连表毛背的吧，天线背部，咱们说人家那个膝盖倒了，背上木呢，人三只脚，开表现的表，手下呢，咱们大爷表来那块意思了，咱们龙王没用机，葫芦，咱们这边也表现嘛。我骗你的，请你的基金阿片，一路也得破，你妈那个也得破哈，只要比如说龙泉一这股搞过百年的，是吧？ 就马当地啊，西北，请你就只能进三万。只能意思是人家表妹妹，有那么多东西在做人家，家里人的脾气嘛，就不要了。只能来看，也是个嘛。阿龙西嘛，别只要比对比对西嘛，也得会的西嘛。阿龙西嘛，得比较话嘞。只能说，俺们两百个，你也当我去办嘞。生了比较，你给啥礼物？要五零年，这到六零年，这到别把皮带，六六年的呢，只能生了九大多嘛，去办。只能说，你妈那个嘛，他这样子用，看到的就是啥这样子用，生的比较，那老百姓。 啊，对，特别旺。好的，是咯。古达，伊拉咯，只能有点话题发展嘛吧。伊有点，就带路多，带路多。啊，都有点就只能多个么子，没得么子。哎，你，我们需要一点物事，需要一点。平安路那边，上那里拉萨，啥比较？现在三十九，特别没人来了。不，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 
ကျေရောက်အုပ်ချုပ်ရေးမှုကျွန်တော်တို့အကျိုးကျောင်းပြပြမယ်တွတ်တော်ကိုယ်စားလှယ်ရှိပါတယ်တွတ်တော်ကိုယ်စားလှယ်တွေရနေစင်တင်ပြပါတွတ်တော်ကိုတင်ပြပါအစိုးရအဖွဲ့ကိုတင်ပြပါနင့်နာချက်တွေပြည်သူကယူထားတဲ့ပြည်သူလွတ်တော်ကိုယ်တော်ကျေရောက်တော်တွေလည်းတင်ပြပါပြည်သူရဲ့ဇုံမွေးနဲ့ညီဝပြည်သားရေးကိုပြည်သားစီလည်းပြစားလို့မလုပ်ဖို့တင်ပါအနှူးညံ့မြတ်တရားရက်ခံ media ตอนนี้เสร็จแล้วอ่ะหมดแล้วตอนนี้ก็มีเดียเนี่ยเดียอะไรนอกมีเดียก็ได้ตอนนี้ได้หมดแล้วครับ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 คร
放的龙鱼在玩。 如果他没点没关系的，还是被他了。
找找我们。来，别录片，别。好了。找哪户？阿乐。这那八大庄就在盐寮坡木啊，盐谷文明头啊。阿乐，这那表姐呢，都哭稀巴嘞。这那流氓。年前说是围观的西单来来观乌布里说了西巴嘞，哎的乌布里呀，他们家都啊，他们家都标准的三大流包头钱的是路线。年前说是围观，年前说西单来来不呀对，但嘛崩山的你这那些嘛小茶吧没，这那些嘛小茶比了，甚至点点这呀，昆布这压的你呀，昆布这压的钱，昆布这压的钱啊，昆布这压的绝交单。根据这压的 poster 阿兰该上位了，拉路压完了。根据这么西边呢，路都无地要也，慢慢慢干表示木，大妈们好，用起了哦，来片表示木叫，西单来来哪里，三那跑头哪里呀？那个老表站他的屋里呢，你有钱没西吧？大刘不嘛走，所谓要西来的，都是阿龙哥弟子接嘛的。哎着，阿龙来家的给啥呢？不得了，底下不应你没有这样来表白的，就那路，就那路高木里，波拉面高木里啊，那些老干的来阿米的啊，这个路，啊，苦来的都是他嘛。搬山的都得八个买十六千，他们家都有啊的嘛。搬山盖的都得膝盖的十六千，他们家都搬山的找他的呢，不得比了。电表六千，高木里的呢，高木里啊，当我西的都啊，变来白买出来十个五，这那往里比得省，得省十个，他们家都变价吧的。哎呦，他们家都呢，得确实的，那个老高木里啊，木子娃晒他了，是吧的？木子娃晒表里的天马的，昨天问要比的，接别大的，接谁大的，没表了不露吧的，这那路难干嘛？路难路难对，乌布里安的家伙别他吧的，比如说嘞，苗嘞乌布里的家伙别他吧的，难干耶，就是话我照顾表里的，路安的呢不得路嘞，乌布里呢都家伙他吧的，阿龙哥看苗路。白天嘛，这里打不完的比傻逼多，再多逼多，面积的要多的提，五百里安的比多，看下路，路窄路窄，我打过比他娃的。大妹妹，过夜路夜的，表哪里，手哪里，多哪里，拉哪里，阿路阿路，五百里呢，你不路娃的，你上哪边走路去呢？五百里也送别个看鱼嘛，批发的。就那表了阿路新家那么地方。新家的。哎喽，半山木西的走路去，看下路。搬到那屋拉开吧，再想想明天屋子里谈呐，谈么？明天欧秋也没有嘛，明天就搬三亩炒茶了，垫被吧，垫被就行，明天就他的屋，单楼压就行，明天也单被吧里面，明天也单被吧里面，那明天欧秋也没完的，送片被吧里面，被就行，明天就搬三那哈的，高木里安的被了，垫被不呀？他和太太太太见到就垫他了么？高木里安的被了，垫被没出来是搞不掉他了。好呗，啊，太太的被了，拉比西斯大楼八楼啊，加进加空加完的。都到了白路白皮皮，那红破手臂满路了没有？红破手臂满路了没有？啊，后边白瓜子了没有？啊，后边是十八岁的，那哎十八岁的，十八岁，克兰刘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 ，雷龙生的毛病，哎呦，丢你瓜，哎呦妈丢你，库马老，我这不是丢你啊，我现在是丢你去了，我来搞你了，我来搞你了，丢你去了，我来搞你了，丢你去了，我来搞你了，丢你去了，我来搞你了。In the gene, I do me out. In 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 the gene, I do me
ပိုင်ဆိုင်မှုငကိုစီးရင်မှတ်တမ်းဝင်ပြီးသားလူတွေကိုအလိုလျောက်ပြန်ပေးနိုင်အောင်လုပ်ရင်တော့လူကြီးလူကောင်ဂုံသိခါနဲ့ညီလိမ့်မယ်ကိုတုံးကတော့ဖွားဟဲဆိုအကုန်ပတ်သိမ်းသွားပြီးတော့ပြန်ပေးဖို့ကာလာကြမှာစလစ်ပါမှရှောက်ထားမှဆိုတာကြတော့နိုင်တဲ့စီးနှင်းကြရာရောက်နေတယ်လို့ကျွန်တော်သုံးသပ်တယ်အဲ့တော့ပြည်သူလူထုဘက်ကိုငဲ့သောအားဖြင့်မတရားသိမ်းထားခဲ့တယ်သို့မဟုတ်အချိန်နေအချိန်ခါတစ်ခုအရသိမ်းယူခဲ့ရတယ်ဆိုတဲ့ဟာတွေကိုပြည်သူလူထုအမိပေါက်ဂရန်ပေါက်တွေစလစ်ပေါက်တွေရှိပြီးသားပါသူလုတ်ပိုင်ခွင့်အတန်းငူရင်းမြီပေါက်တိုင်းအေးအေးတသာပြန်ခေါ်ပေးလိုက်မယ်ဆိုလို့ရှင်အားလုံးငင်းငင်းချမ်းပြီးသွားပါလိမ့်မယ်ဒါအဲ့ဒါကိုရဲမှုကပဲဖတ်ပြောဟုတ်တော့အဲ့လိုပြည်ပြည်နဲ့နဲ့သွားချင်းအပြင်ဆိုတော့လည်းမချောက်ပါဘူးခင်မင်လည်းမပြတ်ပါဘူးသူ့ပိုင်စည်းစိမ်လည်းဒီချက်ရုပ်ရော့မသွားပါဘူးသူသေးတဲ့နောက်လည်းဘာမှပါမသွားပါဘူးအဲ့တော့ကျွန်တော်တို့တွေကတော့ကျွန်တော်တို့ကထိုးစကားပြောတာပြောတာပြောပြောချင်းနေပါပြောချင်လဲဆိုတော့ကျွန်တော်တို့မျက်စိညွှန်းမှမာလိုက်1995ခုမှာဦးကျင်ကြီးကလေမျိုးတိမ့်လိုက်တယ်သီမီ3နှစ်3နှစ်လောက်တယ်လောက်တာကိုကျွန်တော်တို့ကပါပြောလဲမပြောင်းပေးဘူးပြပြောကျွန်တော်လက်တွေကိုလက်ထိုးတဲ့အာဂျီထုံလိုက်တယ်အာဂျီစပါပစ်လိုက်တယ်ကျွန်တော်မှလှုပ်စားခဲ့စားဖို့မရှိဘူးနားဆိုလည်းမရှာစားဘူးခရုပဲကျွန်တော်စားရတယ်ကျွန်တော်ဘွားကျွန်တော်တော်တော်လူတွေတမားတွေအဲ့ဒါနဲ့ကျွန်တော်မနေ့ကမာတယ်ကျွန်တော်တက်ဖို့သားတက်သွားတယ်တက်သွားတော့ကျွန်တော်ဘယ်လိုပြောဆိုတော့မင်းတို့ကဒီ756နှစ်ကိုခံစားလာပြီးမှအခုမှမင်းတို့ဘာဖြစ်လို့ထပ်ပြောရတာလဲတဲ့ဦးစည်းမူကစီမောက်မဟုတ်ဘူးကျွန်တော်တက်ထပ်ပြောကျွန်တော်အဲ့ဒီအချိန်မှာပြောလို့မရဘူးဦးစည်းမူနာမည်တစ်ချက်ပြောပါဦးညီလေးဦးစည်းမူနာမည်ကျွန်တော်မသိဘူးစီမနာမည်ရောစီမနာမည်မသိဘူးဟောဆက်ပြောဆက်ပြောဆက်ပြောတော့ဆက်ပြောဆက်ပြောဆက်ပြောတော့ကျွန်တော်အဲ့လိုပြောပြတော့ကျွန်တော်ဘယ်လိုပြောလဲဆိုတော့မင်းတို့ကအခုမင်းတို့ကဆန္ဒစိုးနေတယ်တဲ့မင်းတို့ကအချမ်းဖက်ပုံစံမျိုးကျွန်တော်အချမ်းဖက်ပြောတာမဟုတ်ဘူးသူစပါးလေးတွလွေရသည်ဆုံးတာနဲ့ကျွန်တော်နှစ်ပေါင်း10နှစ်ကျော်ကျွန်တော်ဆုံးရှုံးလာခဲ့တယ်ကျွန်တော်အိမ်အောင်ပြင်ဆင်လိုက်ကြည့်ဦးကျွန်တော်ဘဝတွေတလားကျော်တလားတော့မဆောက်နိုင်ဘူးလားတဲ့ဒီညီကြီးကိုရဖို့တလားလည်းမပြောဘူးအဲ့ဒီတွလွေရသည်ကိုသူတို့ဘုရားစပါးသိမ်းမယ်ပဲချဲမယ်ပဲချဲပြီးမှပဲချဲကျွန်တော်ပြန်ပေးမယ်ပေးမယ်ဆိုရင်ဗစက်နဲ့ပေးမှာကျွန်တော်ကဟုတ်တာပါအဲ့ဒါတို့ရို့ချင်းတာပေါ့ကျွန်တော်ပဲဦးဘယ်ဆောင်လဲ ဟိုဘယ်ဆောင်လဲ ဘယ်ဆောင်လဲ